Muska, Mickey Mouse. Okay,အားလုံးပဲမင်္ဂလာပါလို့ KC Gaming Official Channel နဲ့ကြိုဆိုပါရစေ။ဒီနေ့ဆော့ပြမယ့် game လေးကတော့ Find the Cats ကြောင်လေးတွေကိုရှာမယ် Roblox game လေးပဲဖြစ်ပါတယ်လို့ကဲကြောင်တွေကိုရှာပုံတော့ဖွင့်ရအောင် Okay နေနေတယ်နော်ခဏနေ Let's run shoot အော်ရှိတယ်ဒါပါကြောင်လေ Melvin အော်ချစ်စရာလေးဒါပါတော့ Apple Cat ဒါဟိုရတယ်ဘယ်လိုပြောမလဲဟာတာ meme နေလေ meme နေဆိုတော့ရှာနည်းနည်းလွယ်တာပေါ့ဒါမဲ့နည်းနည်းတော့ခက်တယ်ဘယ်နေရာမှာရှာရမလဲမသိဘူးဘာပေါက်လဲဒီမှာဘာမှမရှိဘူးဒီအိမ်မှာဘာမှမရှိပါလားဒီဖိုင်ကိုနေရမှာဒီအိမ်မှာဘာမှမရှိဘူး။အော်ကြောင်တကောင်တော့ရှိတယ်။ Spaghetti cat oh my god. Garfield ပဲပြန်ရမှာလေ။ဒီအိမ်မှာအပေါ်ထပ်မရှိဘူးနော်။ဒီပါတော့ဆိုဆက်သွားမယ် let's go ဆက်သွားမယ်။ဒီမှာတွေ့တယ်ဒါပါဖွင့်လို့မရအောင်တော့ဖွင့်လို့မရဘူးဆိုတော့လေမဖွင့်ဘူးပေါ့ကွယ်โอเคပါခကြီးဒီလိုရှားရတာတွေနဲ့ဝါသနာပါတယ်ဘာမှမရှိတဲ့တိုင်းမှာပဲလားa cat is here ကြောင်တကောင်လိုရှိသည်တော့ဘာလုပ်နေလဲ window လုပ်နေလား Roblox ဆော့နေတာလားရှေ့တေချာမကြည့်မိဘူးအဲ့ဒီလေကားကိုတေချာမကြည့်မိဘူး sorry ခစီအမှားပါလေကားတေချာမကြည့်မိတဲ့အတွက်ခစီတောင်းမှမှာတယ်ဒီနောက်မှာလည်းဘာမှမရှိဘူးဒီမှာဘာရှိလဲကြောင်နေရှိလားကြောင်မရှိရင်လည်းကြွတ်တော့ရှိမှာပဲအဘေးစမန်ကြီးဟာအမေ zone out cat Zone out cat မိုက်တယ်နာမည်ရတယ် Zone out cat Okay နောက်ထပ်အပေါ်ရှိတယ်မကြုံလေကားရှိသေးတယ်တော့ဆက်သွားဒီမှာဘာရှိလဲ extinguisher ဘာလေးစားနေရတော့ smudge အပေါ်ရှိတယ်မသိဘူးရှိတယ်ဒါပဲရှိရထင်နေတာဒီလောက်ပဲပေါ့ပေါ်မှာကြောင်တကောင် crying cat ကြောင်ငိုနေသည်တယ်လီဖုန်းဖုန်းဘုတ်မိုက်တယ်ဖုန်းဘုတ်အရင်မိုက်တာပဲဒါပါကြောင်မယ်ကြောင်တော့ lightning ကြောင်မိုက်တယ် okay မဒါနည်းနည်းတော့ပြင်းဖို့ကောင်းတယ်သလားကောင်းရလိုက်တာမကြောင် broke closed ဟုတ်လို့လားအဲ့ဒီတော့အိတ်ချင်တာပဲသိတယ်မလဲဟင်းချက်လိုက်တာအိတ်ချင်သွားတယ်စွပ်ပြုတ်ချက်တာအိတ်ချင်သွားတယ်ဒါဘယ်လိုပြော vegetarian မတက်လို့ဆိုပေါ့ဘာသားမှမပါအရွက်ကြီးပဲဒါပါလေTom and Jerry တဲ့ကြောင်Tom and Jerry တဲ့ကြောင်နဲ့ Casey နဲ့ဘာဆိုင်လို့လဲလို့Tom and Jerry တဲ့ကြောင်နဲ့ Casey နဲ့ဘာဆိုင်လို့လဲလို့ဘာဆိုင်လို့လဲလို့ Tom and Jerry တဲ့ကြောင်နဲ့ Casey နဲ့လုံးဝမဆိုင်ဘူးလေမတက်ဆက်ဘူးလေဟာဒီနောက် banana ကြားလို့ရလားမရဘူးနှိပ်တာတော့မရဘူးနော်မဟုတ်စဉ်းစားကြည့်လေနော်ခေရှိတဲ့ဒီမှာ character ရုပ်အတွင်းနဲ့အထဲတည်းကပြောပါဒီကြောင်နဲ့ခေရှိနဲ့ဘာဆက်မှုရှိလို့လဲလို့အဲ့ဆိုဟိုတစ်ခါကလည်း Tom and Jerry ကြောင်နဲ့ကြွက်ကိုရှာတာလေကြောင်နဲ့ကြွက် Tom and Jerry ငယ်ဘွားကတုံးကားလေးကိုရှာတာလေအဲ့ဒီခါလဲနော်အဲ့ဒါပဲခုလက်ကြည့်ခေရှိနဲ့ဘာဆိုင်လို့လဲလို့အဲ့ Tom and Jerry ရဲ့ကြောင်က
မေးပေးအောင်ခေစီနဲ့ဘာပတ်သက်လို့လဲလို့ခေစီ channel မှာလည်းကြောင်နဲ့ပတ်သက်တာဆိုလို့အဲ့ဒီကြောင်ရှာတဲ့ game တို့ကြောင်ထွက်ပြေးတဲ့ game ဒါပဲလေစဉ်းစားနေတာပါခေစီနဲ့ဘာပတ်သက်လို့လဲလို့ဘာဆက်ဆက်မှုများရှိသွားလို့အဲ့ကြောင်လာပေးရတာလေပြီးတော့လည်းတော့ Roblox တခုပြောချင်ပါတယ်ခေစီကိုကြောင်ဟာကြောင် game တွေမပေးပါနဲ့မကြိုင်ခင်ခေစီကြောင်တောင်ဖြစ်တော့မယ်လူကငကောမအိတ်ချင်မှုလူရဲ့ကြောင်ဂိမ်းနေပဲလေတဲ့ထွက်လာတယ်။အော်ဘယ်လိုပြောမလဲ horror game ဆော့ကျင်ပါလေဆိုကြောင်ထွက်လာတယ်။ဟိုတခြားထိုင်ခွန်ဆော့ကျင်ပါလေဆိုတိုက်အိမ်ဆောက်တဲ့ဟာတို့ဘာလို့ဆော့ကျင်ပါဆိုကြောင်ထွက်လာတယ်။ KC နဲ့ကြောင်တွေကဟိုဘာဆက်ဆက်မှုများရှိလို့ KC ကိုကြောင်ဂိမ်းနေအရန်ပေးနေရတယ်မသိဘူးနော်။ I can have cheeseburger cat ဒီကြောင်လေးချစ်စရာလေဘာရှိသေးလဲဟိုစဉ်းစားကြည့် KC နဲ့ဘာဆိုင်လို့လဲလို့ဒီကြောင်ဂိမ်းနဲ့ pyramid ဟုတ်မေးပေးုံတက်လားအဲ့ developer တွေကိုလေ game တီထွင်တဲ့လူတွေကိုမေးပေးုံ KC နဲ့ဘာဆိုင်လို့လဲလို့ဒီကြောင်တွေကဒီကြောင်နဲ့ဘာဆိုင်လို့လဲလို့မေးပေးုံKC နဲ့ဘာမှဆက်ဆက်မှုလည်းမရှိနော် KC ကကြောင်ဟွာလာမမွေးလာလည်းမဟုတ် KC ကတကယ်ဆိုရင်ပူဆိုမြန်မာလိုကြတော့ပူပေါ့ဒါပေမဲ့တရုတ်ကလန်ဒါမှာသွားကြည့်ရင်တော့တရုတ်ပြက်ကလေးမှာသွားကြည့်ရင်တော့ KC ကခွေးအဲကြောင့်မို့ထင်တယ်ဒါပေမဲ့ KC နဲ့ဘာဆက်ဆက်မှုရှိလို့လဲလို့ဒီကြောင်ဂိမ်းနဲ့တစ်ခါလာလဲကြောင်နောက်တစ်ခါလာလဲကြောင်စဉ်းစားကြည့်လေနော် KC နဲ့ဒီကြောင်ဂိမ်းနဲ့ကြောင်ဂိမ်းအောင်ဖြစ်ကုန် basket ဝါကြောင်ဂိမ်းအောင်ဖြစ်ကုန်ကြောင်ဂိမ်းပြောမလို့ကြောင်ဂိမ်းနဲ့ဟိုစဉ်းစားကြည့်လေ KC နဲ့ဒီကြောင်ဂိမ်းနဲ့ဘာဆိုင်လဲလို့အမလဲလမ်းလိုက်တာတာရဲကြီးလား lime cat ဟိုစဉ်းစားကြည့် KC နဲ့ဒီကြောင်နဲ့ဘာဆိုင်လဲ KC ဒီကြောင်ဂိမ်းနဲ့ဘာဆိုင်လို့လဲလို့မေးပေးရောဟိုမတိုက်ကဟိုချင်းတဲ့အမလေးအဖေသိရင်တော့ရီတော့မယ်အဖေဒီဟာကိုကြည့်နေရီတော့မယ်အဖေဒီဘာလဲတချိအဖေဒီနေရာဝင်းကြုံကြည့်လိုက်လို့ရှင်တော့ဗီဒီယိုကြော်ကြည့်လိုက်လို့ရှင်တော့အဖေကတော့ရီတော့မယ်ချင်းတဲ့ကိုကြားတယ်ချင်းတဲ့ကိုကြားတယ်လောက်ကြပါKC တယောက်ချင်းတဲ့ကိုကြားရတယ်ဟုတ်တော့ဦးနော် KC တယောက်အဲ့ချင်မှုတူကြောင်အောင်ဖြစ်နေပြီကိုလောက်ကြအောင်ဒါပါကြောင်ဆလဘလဘာတဘူးအမေချောနာနော်ချင်းတဲ့ကိုကြားတယ်လောက်ကြပါအဖေသိရင်ရီတော့မယ်အဖေသိရင်တော့လေအားရပါရရီတော့မယ်ကြားချင်းတဲ့ကိုကြားတယ်လုံးဟာဖိတ်သက်ကြီးတို့ KC ကကြောင်တောင်ဖြစ်နေပြီကြောင်ခင်းစော်ပြီးတော့ကြောင်တောင်နေဖြစ်နေတယ်နော်ချင်းတဲ့ကြီးကိုများကြားတယ်လောက်ကြပါဦးဖိတ်သက်ကြီးတို့ရေလောက်ကြပါဟိုကြောင်ကြားလို့မြင်တာတော့ထားပါတော့ဘာလို့ तू ကနည်းနည်းခက်ဆင်လေးကြောင်နဲ့ကြားနေရဦးကြောင်ကြားဆိုတော့ဒါပေမဲ့ကြားနေချင်းတဲ့နဲ့ဘာဆိုင်လဲတခြားကြားနေကြောင်နဲ့မားတာတို့ရှင်သိနဲ့တခြားကောင်တွေနဲ့မားတာတို့နော်ဟိုရှင်သိကြတော့သူ့ဟွာကြီးကအမွေးကြီးကအထူကြီးဆိုတော့ဟိုမားလို့ရတခြားဟာနဲ့မားလို့ရတယ်လေကြားနေဘာဆိုင်လဲလို့ကိုယ်ပြန်စဉ်းစားနေကိုယ်ရီးရှင်းနေတယ်လောက်ကြပါအောင်ရှင်သိကိုကြားတယ်မဲပယုံအဖေသိရီတော့မယ်ဖေဒီဘိုင်းကိုချင်းရီတော့မယ်တိုက်တယ်ကိုပြောင်းရတော့မယ်ထင်တယ်ကြားယူချင်းသေးဟိုဘောချင်းသေးယူကြားတော့လှုပ်ပြင်းငါတယောက်နေရတော့လေချင်းသေးယူကြားတယ်လှုပ်ရပါဦး White curse cat ချင်းသေးယူကြားတယ်မလေးချင်းသေးမြင်ရတဲ့ကြားဆိုတော့ဟာပါဦးကြောင်ကြားလားချင်းသေးယူကြားတယ်အဖေဒီဘိုင်းကိုကြည့်ရင်တော့အဖေရီတော့မယ်ခေစီကိုScratchy
ဖေးကျင်းတွေဘောက်ကိုရီးမှာနော်ဟိုတိုက်တယ်ဟိုအဆုံးလေးမကြည့်နော်သူတိုက်တယ်ကြည့်ပြီးရင်ရီအောင်မှာချင်းလေးကိုကြားရတယ်မလဲမလဲတကယ် king ကြီးကိုနော်တကယ်ဟိုဘယ်လိုပြောမလဲ forest ရဲ့ king ကြီးကို forest ကဘရင်ကြီးကိုကြားရတယ်လောက်ကြပါဦးလောက်ကြပါတကယ်ပါပဲကိုလည်းဟိုရီမိရသလားအဲ့လိုမျိုးမားပြောတာရှိတယ်ဒါမိတ်ရှိတာအမလေးမိတ်ဆိုတော့သွားပြီပဲအဲ့ဒီမှာတရေတွေပါရှိတယ်အဲ့ဒီမှာလေဟိုဇောနာဦးကြောင့်ကြားရှင်တဲ့ကြားတို့စဉ်းစားကြည့်ပါကိုမားတာလေနော်အဲ့လိုရိုးရိုးသားသားမှရတယ်ရီရတယ်စဉ်းစားကြည့်ပါနော်ခကြီးပြောပြရမယ်မကြည့်နားထောင်ရှင်သေးကြီးကိုကြားရတယ်လို့ဟိုရှင်သေးကိုတခြားကောင်နဲ့လွဲရင်ကိစ္စမရှိပါဘူးအော်အဲ့ဒီရေထဲသွားလို့မရဘူးလေရေထဲသွားလို့မရသွားပြီအဲ့ဒါဆရာကြီးကတော့သိပြီမလဲတေတော့မဲအသေးပြီโอเคဆိုဒီနေ့တော့ပဲ30ပဲရတော့ပါကေစီတော့ရီးချင်းနေပြီကိုဟိုဘယ်လိုပြောမလဲအမားပြောပြီးတော့ရီးချင်းနေတာလေအဲ့ကြောင့်ဒီနေ့တော့ပဲဒီဗီဒီယိုလေးကိုကြိုက်နေတဲ့ဆိုလို့ရှိရင် like share comment ပေးဖို့မမေ့ကြပါနဲ့เนาะပြီးတော့ KC ရဲ့ဒီ channel လေးကိုလည်း subscribe လုပ်ဖို့မမေ့ပါနဲ့လို့ KC ကပြောချင်ပါတယ်ဒီနေ့တော့ပဲနောက် gaming video မှာဆက်ဆုံကြမယ်เนาะ okay bye